အားလုံးပဲမင်္ဂလာပါဒီနေ့ကျွန်မ AutoCAD 3D လေးပေါ့လေတစ်ခုဆွဲကြည့်ထားပါတယ်အားလေးနဲ့ပတ်သက်ပြီးတော့ပြောချင်တာပါ။ဘာလဲဆိုတဲ့ခါကျတော့ကျွန်မ AutoCAD 3D ဖွင့်တယ်ပြီးလို့ရှိရင်ဘာတွေသုံးခဲ့လဲဆိုတဲ့ခါကျတော့ Extrude ဆိုတဲ့သုံးပြီးတော့လုပ်ထားတယ် fillet လည်းသုံးထားတယ် share တွေသုံးတယ်ပြီးရင် materials တွေထည့်တယ်ပေါ့လေအဲ့တော့ဒီလေးခုနဲ့အဓိကကျွန်မဒီပုံလေးကိုဖြစ်မြောက်အောင်ဆွဲထားဖြစ်ပါတယ်။ဘာပုံလေးလဲဆိုတာကြည့်ကြည့်ရအောင်နော်။ကျန်းဟုတ်ပါပြီကျွန်တော်ဒီလိုလေးတစ်သားနဲ့ပေါ့လေပြုလုပ်ထားတဲ့ဒီ4000ဘယ်လိုပြောမလဲဘုံလေးပေါ့4000ဘုံလေးကျွန်မဆွဲကြည့်ထားပါတယ်အဲ့လေးကိုဘယ်လိုဆွဲလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်မ AutoCAD နဲ့တစ်ခွပေါ့လေပြသွားမှာဖြစ်ပါတယ်ကြည့်ကြည့်ပေးပါအောင်နော် AutoCAD ပုံလေးစဆွဲပါတော့မယ်နော်ပထမဦးဆုံးကျွန်မတို့တွေ okay new ပေါ့လေ new sheet ကိုယူလိုက်ပါမယ် new sheet okay အခက်ထိဆိုကျွန်မ metric နဲ့ဆွဲမယ်ပေါ့လေနော်အဲဆိုလို့ရှိရင်အရင်ဦးဆုံး rectangle လေးရင်ဆွဲပါမယ် rectangle ကကြတော့ REC လို့ပဲရိုက်လိုက်အောင်နဲ့ rectangle ရပါတယ်နော် rectangle enter ပြီးလို့ရှိရင်ထောက်ပြီးတော့ကျွန်မကဘယ်လောက်လိုချင်တာလဲဆိုတော့100ပတ်လည်လိုချင်တော့ဒီလိုလေးရိုက်လိုက်ပါမယ်နော်ဟုတ်ပြီအဲဆိုကျွန်မလိုချင်တဲ့ဒီ side နဲ့ student လေးရလာပါပြီသူ့ကိုကျွန်မ fillet လုပ်ပါမယ်အနားတွေ white ပြင်မယ်ပေါ့လေ F ပဲရိုက်လိုက်ပါမယ်နော် F ရိုက်မယ်ပြီးရင်အနားက white မှာဆိုတော့ radius R လေးရိုက်မယ်ပြီးလို့ရှိရင်ဘလောက် white ချင်တာလဲဆိုတဲ့အခါကျတော့ဘလောက် white ကောင်းမလဲဆိုတော့10လောက် white လိုက်မယ်နော်10 white မယ် trim လုပ်မယ်ဟုတ်တယ် trim လုပ်မယ် multiple ပေါ့လေအများကြီးကျွန်မ4000တောင်မှ white မှာဆိုတော့ multiple ရိုက်လိုက်မယ်နှုတ်မို့ဆိုရင်တစ်ခုချင်းစီလိုက်ပြီးတော့ပြန်လုပ်နေရမှာဆိုလို့ M ဆိုရဲရိုက်လိုက်ပါမယ်နော် okay အဲ့ဆိုရင်စလို့ရပါပြီ1နဲ့နော်အဲ့ဆိုရင်လေးခုစလုံးကိုဇက်တိုက် white ဝါလို့ရပါတယ် multiple နှိပ်ထားလိုက်တဲ့အတွက်ကြောင့်မလို့ဟုတ်ပါပြီ okay ဒီနေ့ထားမှာ okay သွားပြီအဲ့ဆိုလို့ရှိရင်ကျွန်မတို့နည်းနည်းလေးစောင့်ကြည့်မယ်နော်ဟုတ်ပြီဒီနေ့ထားမှာကျွန်မကဘာလုပ်မှာလဲဆိုတဲ့ခါကျတော့ extrude ဆွဲတင်မယ် extrude နော် extrude ကိုနှိပ်လိုက်မယ်ဘယ်လောက်လိုချင်တာလဲဆိုတဲ့ခါကျအန်တာခောက်မယ်ပြီးရင်ဆွဲတင်လိုက်ကျွန်မကအစော80နဲ့လောက်ထားတာ80ပဲလောက်လိုက်မယ်နော်ဟုတ်ပါပြီ80ရပြီအဲ့ဆိုရင်ကျွန်မတို့ shape နဲ့ကြည့်မယ်နော် shape နဲ့သူနှိပ်မယ် shape ဟုတ်ပါဒီနေ့ထားမှာကျွန်မ share ဖောက်မယ် share နော်ဒီထဲမှာသွားမယ် home ထဲမှာပဲနော်ဒီ share ရှိတယ်ဒီ share လေးကိုရွေးလိုက်မယ်အတုံးလုံးနဲ့တက်ဆိုင်နဲ့တစ်ချက်နှိပ်လိုက်မယ်ပြီးလို့ရှိရင်ဖောက်မယ်မျက်နှာပြင်ပေါ်မှာတစ်ချက်ထပ်နှိပ်မယ်နော်အဲ့ဒီအနေထားမှာ okay under ခောက်ထားမယ်under ခောက်ပြီးလို့ရှိရင်ဘာလုပ်ရမှာလဲဆိုတော့ဘလောက်လောက် white ဘလောက်လောက်ဒီလိုမျိုးဖောက်မှာလဲဆိုတော့ခါကြတော့ကျွန်မ5လောက်နဲ့ပဲဖောက်မယ်နော်5 okay ပေါက်သွားပြီနော်ကြည့်ပါအထက်ကိုခြံဝင်သွားတယ်နော်5လောက်လေးပဲခြံပြီးတော့ကျွန်တော်အကုန်လုံးသူက share ဖောက်ပြီးသွားတာတွေ့ပါလိမ့်မယ်နော်ဟုတ်ပြီအဲ့ဆိုဒီမှာနှာခမ်းသားတွေလုံးမယ်နှာခမ်းသားတွေလုံးတဲ့အခါမှာလဲဘာနဲ့လုံးရမှာလဲဆိုတဲ့အခါကျတော့ fillet နဲ့ပဲလုံးပါမယ်ရှင် F ရိုက်မယ်ပြီးလို့ရှိရင် R ရိုက်မယ်ပြီးရင်ကျွန်မက2လောက်နဲ့ပဲเนาะနှာခမ်းသားကိုကြာ2နဲ့ပဲလုံးလိုက်မယ်ပြီးရင် trim လုပ်မယ် multiple နဲ့သွားမယ်เนาะအဲ့လိုမျိုးလုပ်တဲ့ခါကျရင်တစ်ချက်နှိပ်မယ်ပြီးလို့ရှိရင် under ခောက်မယ်ပြီးလို့ရှိရင်ကျန်တဲ့နေရာလေးတွေကိုလိုက်ပြီးတော့အပြာရောင်လေးဝင်အောင်လိုက်နှိပ်ရမယ်เนาะနောက်ဟာလေးလက်ဆက်လုပ်လိုက်မယ်เนาะနှိပ်မယ်လာဟုတ်ပြီရပြီဆိုရင်အန်တာဟုတ်ပြီနှာခမ်းသားလုံးပြီးသွားပြီเนาะအဲ့တော့ဒီနေထားမှာကျမလိုချင်တဲ့ဒီ4000ဒီဘုံလေးပေါ့လေပြောမယ်ဆိုလို့ရှိရင်4000ဘုံလေးရသွားပါပြီအဲ့ဆိုရင်ဒီ4000ဘုံလေးကိုကျမကဒီတိုင်းမဟုတ်သေးဘူးဘာလို့ချင်တာလဲဆိုတဲ့ခါကျတော့တစ်သားဘုံလေးဖြစ်ချင်တယ်အဲ့ဆိုတစ်သားဆိုတာလေးထည့်ပေးရမှာပေါ့သူ့တစ်သားဖြစ်ပြောင်းပေးရအဲ့ဆိုဘယ်လိုပြောင်းရလဲဆိုတဲ့ခါကျတော့ visualize ဆိုပြီးတော့အဲ့ထဲမှာသွားပြီးတော့ပြောင်းရတယ်ဘယ်ထဲမှာလဲ materials browser ဆိုပြီးတော့ရှိတယ်အဲ့ဒီမှာနှိပ်ပြီးလို့ရှိရင်ဒီဟာလေးကိုနှိပ်လိုက်လို့ရှိရင် wool ဆိုတာရှိပါတယ်တစ်သားနော်အဲ့ဒီတစ်သားတွေကမှကျမတို့လိုချင်တဲ့တစ်သားတစ်ခုကိုဆွဲထည့်လိုက်မယ်နော် anyway ဒီဟာလေးပဲထားလိုက်တော့မယ်နော်ဟုတ်ပါပြီအဲ့ဆိုရင် okay ဒီလိုမျိုးတစ်သားပုံးလေးရသွားပြီเนาะအဲ့တော့တစ်သားပုံးလေးရသွားပြီအဲ့တစ်သားပုံးလေးကိုကျမတို့ကဘာလုပ်မှာလဲဆိုတဲ့အခါကျပုံထုတ်မယ်เนาะဒီလိုဆိုရင်သူ့ကိုဘယ်လိုလုပ်ပေးရလဲဆိုတော့အခါကျတော့ဒီ media เนาะအဲ့ဒီ visualize ထဲမှာပဲ medium ဆိုကျမ height နဲ့
မြင့်လိုက်မယ်ပြီးလို့ရှိရင်နော်အဲ့တော့ဒီနေထား okay တယ်ဆိုလို့ရှိရင်ကျမတို့ကshadow ပါ full shadow လုပ်လိုက်မယ်နော် full shadow လုပ်ထားမယ်ဟုတ်ပြီအားလုံးကိုကြိုက်တာညှိပြီးသွားပြီ height နဲ့လည်းမြင့်ပြီးသွားပြီဆိုတော့ဘာလုပ်မလဲ render to size ဆိုပြီးတော့သွားမယ်နော်ကြည့်ကြည့်အောင်ဒါဆိုရင်ကိုလိုချင်တဲ့ပုံစံတိုင်းသူကထုတ်ပေးလိုက်မယ်အဲ့လိုမျိုးထုတ်ပေးပြီးတဲ့ပုံကိုပေါ့လေကိုက Word ထဲမှာပဲဖြစ်ဖြစ် PowerPoint ထဲမှာပဲဖြစ်ဖြစ်တခြားလိုနေတဲ့အချိန်လိုတဲ့နေရာမှာပေါ့လေပုံလေးအနေနဲ့ကိုကဆွဲပြီးတော့သုံးလို့ရတယ်ဆိုတဲ့အကြောင်းကိုပြောချင်တဲ့အတွက်ကြောင့်မလို့ကျွန်မကဒီ render ကိုပေါ့လေထည့်ပြီးတော့ပြောသွားပေးတာဖြစ်ပါတယ်AutoCAD ကစိတ်ဝင်စားဖို့တော့ကောင်းတယ်ကျွန်မတကယ်ကောင်းပြောတာပါကျွန်မအဲ့ AutoCAD သင်နေပေါ့လေ AutoCAD သင်နေဒီ program ပေါ့ပြောမယ်ဆိုလို့ရှိရင်ဗမာပြည်ကဆရာဆရာမတွေခေါ်ပြီးတော့သင်တဲ့ program မှာတောက်ပြီးတော့ဘာသာပြန်စကားပြန်လုပ်ပေးရပေါ့လေကိုရီးယားဆရာသင်တဲ့အတွက်ကြောင့်မလို့စကားပြန်လုပ်ပေးရနေပြီးတော့အဲ့လိုမျိုးစိတ်ဝင်စားတဲ့ခါကျတော့ကိုယ့်အတာကိုပြန်ပြီးတော့လေ့ကျင့်ကြည့်တာပေါ့လေ့ကျင့်ကြည့်တဲ့လူတောင်မှပဲဒီလိုမျိုးဆွဲတက်တယ်ပေါ့ဆွဲတက်တယ်ဆိုတာကျွန်မအရန်ကြွကြွညင်တော့မဟုတ်ဘူးဒီတိုင်းပဲဝါသနာအရာဆွဲကြည့်တာဖြစ်ပါတယ်အဲ့လိုမျိုးဆွဲတက်တယ်ဆိုတဲ့ခါကျတော့ဘယ်သူမှဆိုဒီ AutoCAD ကိုလေ့လာပြီးတော့ကိုယ့်အတာကိုကြိုက်တယ်လို့ကိုဆွဲချင်တဲ့ပုံတွေကိုဖန်တီးလို့ရတယ်ဆိုတဲ့အကြောင်းပြောချင်တာပါကျန်တာတော့ဘာမှထွေထူးပြောကြရတော့မရှိဘူးပေါ့လေဟုတ်ပြီတရားရခိုင်နှုန်းပြည့်သွားပြီဆိုလို့ရှိရင်ကျမတို့ပုံအနေနဲ့သိမ့်မယ်ပေါ့လေ save as ကိုသိမ့်တဲ့နေရာမှာသိမ့်ပေါ့လေ desktop မှာသိမ့်လိုက်ရတယ်ဒီလိုမျိုး move out okay save လုပ်လိုက်ပြီးလို့ရှိရင်လိုချင်တဲ့အချိန်မှာလိုသလိုဆွဲပြီးတော့သုံးလို့ရတယ်ဆိုတဲ့အကြောင်းပြောချင်တာပါ okay ပိတ်လိုက်ပါတော့မယ်ဟုတ်ပါပြီအဲဆိုလို့ရှိရင်တော့ကျမဒီနေ့ပြောချင်တဲ့အကြောင်းအရာလေးကတော့ဒီ AutoCAD မှာပေါ့လေကျမextrude ဘယ်လိုသုံးသားတယ်လဲ extrude နဲ့ဘယ်လိုမျိုးဆွဲပြီးတော့သုံးရတယ်လဲနောက်ပြီးတော့ share ဘယ်လိုဖောက်လဲပေါ့နောက်ပြီးလို့ရှိရင်သူ့ရဲ့ဒီပေါ့လေmaterials တွေဘယ်လိုထည့်လဲဆိုတာလေးနဲ့ပဲပတ်သက်ပြီးတော့ပြောသွားတာပါနောက်တစ်ခါကျတော့ render ထုတ်တယ်ပေါ့လေပုံထုတ်တာအဲ့ဒီဟာလေးနဲ့ပတ်သက်ပြီးတော့ပဲပြောချင်တာဖြစ်ပါတယ်အဲ့တော့နောက်ထောင်ပြတဲ့အတွက်ကျေးဇူးများတင်ပါတယ်နော်နောက်ဗီဒီယိုဖိုင်ကြလို့ရှင်ပို့ပြီးတော့အဆင်မြင်ပြီးတော့ပို့ပြီးတော့စိတ်ဝင်စားကြကောင်းတဲ့ပုံလေးဆွဲကြည့်ပါမယ်နော်bye bye